အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့ဆရာဟိမွန်နာပါကျွန်တော်ရဲ့ဆရာဟိမွန်နာပင်ရဲ့ရာပေကနေ9ရက်သားသမီးတွေလွယ်ရင်းတကူပြုလုပ်လို့ရတဲ့ရဲတဲ့နီးလန်းနေအများအားမျှဝေပေးနေတာပါအခုလည်းဘယ်လိုနီးလန်းမျှဝေမှလဲဆိုရင်အခြေရေးအိမ်အောင်ရေးတွေအဆင်ပြေဖို့ဒီနီးလန်းကမနက်ဖြန်28ရက်12လ2023ကနေလာမဲ့3ရက်1လ2024ခုနှစ်ထိဒီတစ်ပတ်တာကာလထဲမှာအခြေရေးတွေအဆင်ပြေဖို့အိမ်အောင်ရေးတွေအဆင်ပြေဖို့ကိုကအခြေရေးအဆင်မပြေဖြစ်နေတဲ့ဒီနီးလန်းပြီးတော့အများဆုံးအဆင်ပြေသွားမယ်အိမ်အောင်ရေးလည်းအဲ့ဒီတိုင်းပဲပြုလို့ရမှာက9ရက်သားသမီးမိသူမဆိုစနေတော့ဖျားတဆူဆူရဲ့စနေတော့ကိုသွားမယ်ရေတက်ပဲပေးရမယ်ရေတက်ပဲတယ်ဆိုတာကဘယ်လောက်အရေးအတွက်လဲ22ခွက်22ခွက်စနေတော့ကမြတ်စွာဘုရားကိုရေ22ခွက်ရေတက်ပဲပေးပြီးတော့မိမိကြုံနေရတဲ့အခြေဆိုလဲအခြေအိမ်အောင်ရေးဆိုလဲအိမ်အောင်ရေးအဲ့ဒီကိစ္စအမြန်ဆုံးအဆင်ပြေဖို့တောင်းဆိုပြုပေးဘယ်အချိန်ဘယ်နေ့မဆိုသွားလို့ရတယ်ခက်မြန်လုပ်လေကောင်းလေပဲเนาะအချိန်ခါလဲအဆင်ပြေတဲ့အချိန်ကိုပြုလုပ်လို့ရတယ်အခုပြောပြသွားတဲ့နီလန်းကိုပြုလုပ်ကြပြီးတော့9ရက်သားသမီးကျွန်တော်ရဲ့မိတ်ဆွေများဒီတစ်ပတ်တာကာလထဲမှာအခြေတွေအိမ်အောင်ရေးတွေအဆင်မပြေဖြစ်နေမှုတွေအမြန်ဆုံးရပ်တန့်ပြီးတော့အားလုံးအဆင်ပြေကံကောင်းကြပါစေလို့တောင်းစုပြုပေးလိုက်ပါတယ်ဗျာ